အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါချစ်ပြည်သက်ကြီးတွေပြည်သက်ကြီးများအတွက် ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့ကိုကြက်လေးနဲ့ချစ်လေးနေတဲ့ကောက်ကြောင်အလားတရားတွေကိုမြင်သားနေတဲ့ခတ်ဝင်မိုးသူရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျမင်္ဂလာပါပြိဿကြီးတို့誒အမိုက်စားခန္ဓာကိုယ်ကောက်ကြောင်အလားတွေကိုပိုင်ဆိုင်ထားတဲ့တသစ္စာမော်ဒယ်ခတ်ဝင်မိုးသူကိုအားလုံးပဲတီးရမယ်လို့ခြင်းပါတယ်နော်မော်ဒယ်လောက်ကကိုဝင်းရောက်တာမကြသေးပေမဲ့ပြိဿမြပြရဲ့အပေးဝင်းရမှုကိုတဖြည်းဖြည်းရရှိလာတဲ့စက်စီမော်ဒယ်လေးပဲဖြစ်ပါတယ်ယောက်ျားလေးပြိဿတွေဝင်းရအပေးမှုကိုရရှိထားတဲ့သူတို့ ကတော့ဆိုရှယ်မီဒီယာလောကမှာနာမည်ကြီးနေတဲ့သူတယောက်ပဲဖြစ်ပါတယ်เนาะသူမရဲ့ဆစကြီးကြပြီးမိုက်စားပုံလေးနဲ့ညိုအားပြင်းပြင်းဆွဲဆောင်နိုင်သူလေးဖြစ်တာကြောင့်လက်ရှိ Facebook စာမျက်နှာမှာခြေပန်းစားလူကြိုက်များကပူရိသတွေဝင့်ယင်နေကြတာလည်းဖြစ်ပါတယ်သူမရဲ့မိုက်စားပုံရိပ်တွေကိုလူမှုကွန်ရက် Facebook ပေါ်တွင်အများဆုံးတင်လေးရှိတာကိုတွေ့ရမှာပါခင်ဗျပုံလေးတွေတိုင်းမှာမော်ဒန် ค่อยหมวดตัวเดียวซอยซ้อมมุชิชิเนี่ยแล่นลูနေได้ဖြစ်ပါတယ်ခင်ဗျဒီมาก็တော့สีสีแจတ်ๆย้ายหาได้ปุ้งนี่တွေကိ प प ုเต็มบี้ทาดาเบဖြစ်ပါတယ်ခင်ဗျ